อ่ะเชื่อสัวกูรู้อยู่เฉยๆหมอกูสุดาอะเฉกกูรู้อยู่เฉยๆเมนหลွတ်ชะจินได้เลยหลွတ်ชะลงไม่เอาชื่อจะเอาผิดนี่ล่ะจะชื่อจบกูเส้นตัวเพิ่นมันจะมาตีเนาะอ้าคว่ําละป่ะกูว่าคว่ําเลยกูบัวมาก็เอ่อเราย้ายใส่จินได้ลูกนี่อายเสียบ่เนาะ ไรด้าဖြစ်တဲ့ဦးမင်းကိုကိုမိုးနေအဲနောက်ကိုကျော်ထောင်းတို့ရမုံတို့အဆုံးပါပဲအာအော်ဒီโอပြီးရောပေါ့เนาะကြိုက်တယ်တော်တော်များများကြိုက်တယ်ကျွန်တော်တို့ကပရိသတ်အနေနဲ့ကြည့်ရောဟိုအကုန်ကြိုက်တယ်ပေါ့เนาะဒါပေမဲ့တကယ်ဟိုပညာရှင်တွေဆုံးဖြတ်တဲ့အခါကျတော့အဲဘေရာဘေရာမှာပို့ပြီးအားသာသွားမလဲဆိုတာကြည့်ရမှာပေါ့เนาะဟုတ်အောင်မင်္ဂလာပါအဲဒီနေ့ကပို့ပြီးရင်ခုန်တယ်ပေါ့เนาะဘေရာ
ားရဲ့နှစ်ပေါ့နော်ဆိုတော့အရင်တော့ဆိုလို့ရှိရင်အကယ်ဒမီကိုကျွန်တော် TV ဖန်သားမြို့မှာကြည့်ပြီးအားပေးပြီးတော့တကယ်ကိုချစ်ရတဲ့အဲတေးဥဆောင်နေတော့ရင်ခုန်သွားတယ်လို့ပေါ့နော်အဲ့ဒီတော့ကတော့ဒါအစိမ့်တက်တက်ပေါ့အဲဒီနုပညာလောကတွေရောက်လာတဲ့ခါကျတော့အခုချိန်မှာပို့ပြီးပို့ရင်ခုန်သွားတာဒီကိုဘေးမှာရှိရဲ့တကယ်ကိုစီနီယာတွေဝိုင်းတေးဥဆောင်နေသူတို့အတွက်ပို့ပြီးတော့ကိုနဲ့ရင်းနေတဲ့သူတွေအကုန်လုံးဖြစ်နေတော့ပေါ့နော်ဘသူဘသူဆိုတာအခုချိန်မှာပို့ပြီးတော့ရင်ခုန်ကအတန်ကြားလိုက်တိုင်းကိုမှဟိုဘလို့ဖြစ်မှန်းမသိတိုင်းလက်သွားခြင်းတလို့လို့မျိုးဖြစ်နေရပေါ့နော်ဟုတ်အဲကိုဘွားမှာကကျွန်တော်ရရှိခြင်းတဲ့လူတွေအများကြီးရှိပေါ့နော်အဲဒရိုက်တာဖြစ်တဲ့ဦးမင်းဦးကိုမိုနီအဲနောက်ကိုကျော်ထောင်တို့ရမုံတို့အဆုံးမှာပဲအာ DOP ရောပေါ့နော်ကြိုက်တယ်တော်တော်များများကြိုက်တယ်ကျွန်တော်တို့ကပရိသတ်အနေနဲ့ကြည့်တော့ဟိုအကုန်ကြိုက်တယ်ပေါ့နော်ဒါပေမဲ့တကယ်ကိုပညာရှင်တွေဆုံးဖြတ်တဲ့အခါကျတော့အဲဘယ်ရာမှာပို့ပြီးအားသာသွားမလဲဆိုတာကြည့်ရမှာပေါ့နော်အဲကျွန်တော်ပုံမှန်ဆိုရင်ကျွန်တော်ဟိုကျွန်တော်ရဲ့ခန္ဓာကိုယ်ပေါ့နော်အဲကျွန်တော်ဘယ်အရာတော့မှတိတ်ပြောင်းလဲတာတိတ်မရှိဘူးကျွန်တော်ကဟိုကျွန်တော်အစားတော့လဲနေနေကြိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီတရုပ်ဆောင်နဲ့ပတ်သက်ပြီးကျွန်တော် character တခုပြောင်းအောင်ရမယ်ဆိုရင်တော့ကျွန်တော်ပို့ပြီး outside ဖြစ်တယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော် do or die လုပ်မယ်ဆိုရင်စိတ်ပြည့်ရှိတော့အခုတော့ဒါဒီဇက်ကောင်တခုအတွက်ပေါ့နော်ကျွန်တော်ပုံဖော်နေရလို့ပြောလို့ရပါဘောဟုတ်ကျွန်တော်နဲ့လိုက်ဖက်တဲ့ဇက်ကောင်ပုံစံမျိုးပေါ့နော်ပထမဆုံးစပြီးတော့ကျွန်တော်အခုစစ조사ခွင့်ရမယ်ဆိုရင်တော့ကျွန်တော်နဲ့ light ဖတ်တဲ့ပုံစံထဲမှာပဲတကယ်ကိုအံဝင်ကြာဖြစ်ချင်တယ်ပေါ့နော်ဆိုတော့အဲကျွန်တော်တို့အနေနဲ့ကျတော့ဟိုပေးလာတဲ့ဇက်ကောင်တိုင်းကိုတော့ဟိုတောင်းဝင်ကြည့်ရမယ်ဆိုရယ်စိတ်조사မယ်ဆိုရယ်စိတ်တော့အခုချိန်မှာပို့ပြီးတော့အားရင်ပို့ပြည့်လာဒီနေ့လို့ဆိုပို့ပြီးတော့ကျွန်တော်ကိုအာအားရင်ထပ်ပြီးတော့ထက်ထည့်ပေးလိုက်တယ်လို့ပေါ့နော်ဘာလို့လဲဆိုတော့ဒီ academy နဲ့ပတ်သက်ပြီးတော့ဟိုကိုမိတ်ဆွေတွေအကုန်လုံးတွေ့ရင်ခုံရတယ်ကိုဘေးရရှိတဲ့တကယ်ချင်းတွေတွေ့ရင်ခုံရတယ်ဆိုတော့ဒီလိုရင်ခုံမှုမျိုးကိုလှည့်ကြရင်ရောဆိုရယ်စိတ်ကပို့ပြီးတော့ဟိုအားတစ်ခုဖြစ်စေရပေါ့နော်ဟုတ်ဟုတ်လာပါမယ်ကျွန်တော်တို့နောက်နှစ်ထဲမှာတော့ကျွန်တော်တို့စ조사ထားတဲ့အစိတ်ကားလေးယုံတင်မှုစ조사နေရပေါ့နော်နောက်ထပ်ရုပ်ရှင်ကားကြီးကလည်းဘယ်လိုပုံစံမျိုးဖြစ်မလဲဆိုတော့ဟိုပရိသတ်တွေလည်းသိရပါပါကျွန်တော်လည်းဒီထက်ပို့ပြီးတော့အခုလောက်ထားတဲ့အရာထက်နောက်ထပ်လာမယ့်ခြေလှမ်းတွေပါပေါ့နော်အနာကမှာပို့ပြီးအကောင်းဆုံးဖြစ်အောင်ပို့စ조사နေပါတယ်အတွက်ပြစ်ဆုံးပါမှာပို့ပြီးအားဆိုင်နေရတာပေါ့နော်ဟုတ်ကျွန်တော်ကိုဇလန်တွဲမှာမြင်နေကြကျွန်တော်ကိုမြင်နေကြပုံစံတခုရှိရပါတော့အဲ့ရနေကျွန်တော်ကွဲထွက်သွားမယ်လို့ထင်ပါတယ်ဟုတ်အဲကျွန်တော်တော်တော်လိမ်မာတဲ့တားတယောက်အနေဖြင့်နေရတာဟိုမိဘပေါ့နော်ကျွန်တော်ရဲ့ကျွန်တော်ကိုမမွေးထားပေမဲ့ Godfather Godmother ရဲ့အတွက်ကောကျွန်တော်ရဲ့မွေးပေးထားတဲ့မိဘရဲ့အတွက်ကောပို့ပြီးတော့ကျွန်တော်ကဟိုဂုံယူရတဲ့တားတယောက်ဖြစ်ရတာကျွန်တော်တော်ဘာမှဆုံးရှုံးမှုမရှိတဲ့အပြင်ပို့ပြီးတော့ကျွန်တော်တို့ level up ဖြစ်စေပါတယ်ဟုတ်ကဲ့ဒီနှစ်မှာဒီကျွန်တော်တို့အကင်မရွှေထုတ်လို့ရနေပြီထုတ်လို့ရနေပြီတော့ကိုဘွားဆိုရယ်ကားလေးရနေကျွန်တော်အဲဘဲစုပဲရရကျွန်တော်ပျော်ဖို့ဝမ်းတာပြီပို့ခုံမျိုးအစင်းသိရှိတယ်လို့တခြားအဲဒီထုတ်လို့ရတဲ့ရနေပြီတော့ကျွန်တော်လာမဲ့ကားလေးလည်းအများကြီးရှိရပါတော့အခုဆိုနေမဲ့ကြီးနေရဲ့အဲကန်ကောင်းတို့စာရိတ်တာတို့ခြားကားလေးလည်းအများကြီးရှိရအမုံခွင်းတို့ပေါ့နော်အဲ့လိုကားလေးတို့လည်းပို့ပြီးတော့ကျွန်တော်ရင်ခုံနေပါတယ်ကားတိုင်းတော်တော်ဘသူပဲရရအခုချိန်မှာအဝမ်းတာဆုံးပျော်ဆုံးကျွန်တော်တို့ပို့ပြီးတော့ဘေးကနေဖြစ်နေမယ်လို့ယုံကြည်ပါတယ်